တရုတ်နိုင်ငံရဲ့ online ကုန်သွယ်မှုဘီလီယံနာလုပ်ငန်းရှင်ဂျမားကမော်တော်ကားတွေကိုမောင်းနှင်ရတဲ့ကိရိယာတစ်ခုထက်တာလွန်ပြီးလူတွေရဲ့မိတ်ဆွေအဖြစ်ဖန်တီးခြင်းကြောင့်ပြောကြားခဲ့ပြီးအလီဘာဘာအစုဆက်ကုမ္ပဏီဟာမောင်းသူမဲ့ကထုတ်လုပ်မှုလုပ်ငန်းကိုဝင်ရောက်သွားမှာဖြစ်တယ်လို့ကြာသာပတေးနေ့ကဘန်ကောက်မှာပြောကြားခဲ့ပါတယ်အလီဘာဘာကုမ္ပဏီကအခုအပတ်အစောပိုင်းကသုတေသနလုပ်ငန်းနဲ့ဆိုင်တဲ့သတင်းကိုအတည်ပြုခဲ့ပေမဲ့လည်းမောင်းသူမဲ့ကားနဲ့ပတ်သက်ပြီးဂျမားဟာပထမဆုံးအကြိမ်အဖြစ်လူသိထင်ရှားထုတ်ပေါ်ပြောကြားခဲ့တာဖြစ်ပါတယ်။တရုတ်အင်တာနက်ကုမ္ပဏီတွေဖြစ်တဲ့ပိုင်တူးနဲ့ထန်းရွှင်အပါအဝင်မောင်းသူမဲ့ကားထုတ်လုပ်မှုမှာပြိုင်ဆိုင်နေတဲ့တရုတ်ကုမ္ပဏီတွေအနည်းငယ်သာရှိပါတယ်။ဂျမားဟာအလီဘာဘာရဲ့စီမံကိန်းနဲ့ပတ်သက်ပြီးတိုးတက်မှုအနေအထားကိုအသေးစိတ်ပြောကြားခြင်းမရှိပေမဲ့နီးပညာဟာလူသားတွေအတွက်ဘာတွေလုပ်ပေးနိုင်လဲဆိုတာကိုဖော်ထုတ်ချင်တာဖြစ်တယ်လို့ပြောကြပြီးပြိုင်ဘက်တွေရဲ့တွန်းအားပေးမှုကြောင့်မဟုတ်ဘူးလို့ညင်းဆိုခဲ့ပါတယ် People worry about Alibaba come to Thailand are we going to occupy Thailand are we going to take away the jobs we're not interested in Alibaba company ထိုင်းနိုင်ငံကိုရောက်လာမယ်ဆိုတော့ကျွန်တော်တို့တွေထိုင်းနိုင်ငံကိုသိမ်းပိုက်တော့မလားကျွန်တော်တို့လုပ်တွေအားလုံးကိုယူသွားတော့မလားဆိုပြီးလူတွေကစိုးရိမ်မကင်းဖြစ်နေကြတယ်အဲ့ဒါကိုကျွန်တော်တို့စိတ်ဝင်စားပါဘူးကျွန်တော်တို့စိတ်ဝင်စားပြီးအာယုံစိုက်တာကတော့ထိုင်းနိုင်ငံမှာရှိတဲ့စိုးဦးတီထွန်သူတွေနဲ့ပူးပေါင်းဆောင်ရွက်သူတွေကိုကူညီဖို့ဖြစ်ပါတယ်။ဘာကြောင့်လဲဆိုရင်သူတို့တွေအောင်မြင်မှသာကျွန်တော်တို့အောင်မြင်မယ်လို့ကျွန်တော်တို့ယုံကြည်ထားလို့ဖြစ်ပါတယ်။ဒီယူအွန်လိုင်းကုန်သွယ်ရေးလုပ်ငန်းကြီးတစ်ခုဖြစ်တဲ့ Alibaba ကုမ္ပဏီရဲ့ခေါင်းဆောင်ဂျမားဟာထိုင်းဝန်ကြီးချုပ်ပရာရိုချန်အိုချာနဲ့ဘန်ကောက်မြို့မှာတွေ့ဆုံခဲ့ပြီးထိုင်းနိုင်ငံမှာယင်းနှိမ့်မြုံနှံမှုတွေပြုလုပ်သွားဖို့အတွက်သဘောတူညီခဲ့တယ်လို့ကြေညာခဲ့ပါတယ်။ထိုင်း၊တရုတ်၊လာအိုမြန်မာ၊ကမ္ဘောဒီးယားနဲ့ VNN နိုင်ငံတွေကြားမှာကုန်သွယ်ရေးလုပ်ငန်းဆောင်ရွက်မှုကိုအထောက်အကူပြုပေးမယ်။ Smart Digital Hub ကိုလှုပ်ဆောင်သွားဖို့သဘောတူညီချက်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။အဆိုပါ Smart Digital Hub ဟာလာမယ့်နှစ်မှာပြီးစီးမှာဖြစ်ပြီးAlibaba ကုမ္ပဏီအတွက်သုတေသနနဲ့ဖွံ့ဖြိုးတိုးတက်မှုဆိုင်ရာစင်တာအဖြစ်ဆောင်ရွက်သွားမှာဖြစ်တယ်လို့သိရပါတယ်။ So we are more interested in changing improving the world rather than making more money. ဒါဆိုရင်အောင်လုပ်တဲ့စာရင်ကဘာကြီးတိုးတက်လာအောင်နဲ့ပြောင်းလဲလာအောင်လှုပ်ဆောင်ဖို့အတွက်ကျွန်တော်တို့ပိုပြီးစိတ်ဝင်စားပါတယ်။ကျွန်တော်ပြောနေတာကိုအားလုံးနားလည်ပါတယ်။ဝကြီးဆိုတာအရာဝတ္ထုပစ္စည်းတွေကိုတိစောက်ဖို့အတွက်ဖြစ်ပါတယ်။ဒါကြောင့်မောင်းသူမဲ့ကားတွေနဲ့ပတ်သက်ပြီးသုတေသနလုပ်ငန်းတွေအများကြီးလှုပ်ဆောင်နေပါတယ်။ပိုင်တူးနဲ့ထန်းချွင်အင်တာနက်ကုမ္ပဏီတွေကိုချင်းပြန်ဖို့အတွက်မဟုတ်ပါဘူး။ Google နဲ့ Amazon ကိုချင်းပြန်ဖို့အတွက်ဆိုရင်ပိုပြီးတော့တော့မဟုတ်ပါဘူး။ကျွန်တော်တို့ကအနာဂတ်အတွက်ပဲချင်းပြန်နေတာပါ။ Alibaba ကုမ္ပဏီဟာ online ကုန်သွယ်ရေးနဲ့ online ခရီးသွားလုပ်ငန်းကိုစတင်အကောင့်ထဲပို့ဖို့အတွက်ထိုင်းစွန့်ဦးတီထွင်သူတွေနဲ့အသေးစားစီးပွားရေးလုပ်ငန်းတွေမှာကူညီပြီးသင်တန်းပေးသွားမယ်လို့အစိုးရကပြောကြားခဲ့ပါတယ်။Alibaba အစုအဆက်ကုမ္ပဏီဟာ online ကုန်သွယ်ရေးကိုပေါ်ဆောင်သွားမယ်ထိုင်းစွန့်ဦးတည်ထွင်သူတွေနဲ့အသေးစားစီးပွားရေးလုပ်ငန်းတွေကိုကူညီပြီးသင်တန်းတွေပေးဖို့စီစဉ်ထားပါတယ် Alibaba ကုမ္ပဏီဟာအရှိတ်ပိုင်းစီးပွားရေးမျက်နှာစာလို့ခေါ်တဲ့ထိုင်းအစိုးရရဲ့စီမံကိန်းကိုဖော်ထုတ်ပြသသွားဖို့အတွက် American Dollar 350ကိုယင်းနှိမ့်မြှုပ်နှံသွားဖို့စီစဉ်နေတယ်လို့ထိုင်းမီဒီယာတွေကတင်ပြခဲ့ပါတယ်